အောင်မြင်မှုကိုစောင့်မနေပါနဲ့လူတော်များများကပြောကြတယ်ငါအချင်းတိုင်ရင်တော့ဖြစ်လာမှာပါတဲ့ဒါပေမဲ့တကယ်အမှန်တရားကတော့တင်ကအောင်မြင်မှုကိုပဲထိုင်ဆောင်နေမယ်ဆိုရင်အဲ့ဒီအချင်းဟာဘယ်တော့မှရောက်လာမှာမဟုတ်ပါဘူးအောင်မြင်မှုဆိုတာကံကောင်းလို့လမ်းဆောင်မှာဆုံရတဲ့တငယ်ချင်းမျိုးမဟုတ်လို့ပါပဲကျွန်တော်တို့တွေဟာအချင်းကြီးကောင်းရင်စမယ်ပတ်စံပြည့်စုံရင်စမယ်အသိပညာတွေစုံမစမယ်ဆိုပြီးစင်ချေတွေနဲ့အချင်းဆွဲနေတတ်ကြပဲတကယ်တော့လောကမှာအသင့်တော်ဆုံးအချင်းဆိုတာမရှိပါဘူးတင်စတင်လိုက်တဲ့အချင်းဟာအကောင်းဆုံးအချင်းပါပဲစောင့်နေတဲ့သူကအခွင့်အရေးကိုလွတ်သွားတတ်ပြီးစလုပ်တဲ့သူကမှအခွင့်အရေးကိုဖန်တီးနိုင်တာပါတင်စောင့်နေတဲ့10မိနစ်တိုင်မှာတင်းထက်အရေးချင်းမရှိပေမဲ့တင်းထက်ပိုပြီးတတိရှိတဲ့သူတွေကတင်းရှိကိုတလန်းကျဲကြော်တက်သွားနေကြပြီအောင်မြင်တဲ့သူနဲ့ရှုံးနေတဲ့သူကြားကတခုတည်းပေါ်ခြားနာချက်ကလှုပ်ရပါစောင့်နေတဲ့သူကအိမ်မက်မှတ်နေချိန်မှာလုံနေတဲ့သူကအိမ်မက်ကိုတကယ်ထိအောင်တီးဆောက်နေတာပါအောင်မြင်မှုကိုဖိတ်ခေါ်ခြင်းဒါတွေလုပ်ပါနှစ်အခုချက်ချင်းစပါပြီးပြည့်စုံဖို့မလိုဘူးစတင်ဖို့ပဲလိုတယ်နှစ်ကြောက်စိတ်ကိုအသုံးချပါမအောင်မြင်ပါကိုမကြောက်ပါနဲ့ဘာမှမလုပ်ပဲဒီနေရာမှာပဲရက်နေရမှာကိုကြောက်ပါသုံးခြေလန်းတေးသေးလေးတွေလှမ်းပါတနေ့ကို100ခိုင်နှုန်းတိုးတက်ရင်တော့တစ်နှစ်မှာသင်ဟာအစပေါင်းများစွာပြောင်းလဲသွားပါလိမ့်မယ်အောင်မြင်မှုကသင်စီလမ်းလျှောက်လာမှာမဟုတ်ဘူးသင်ကပဲအောင်မြင်မှုစီကိုပြေးသွားရမှာပါအချိန်တွေကကုံဆုံးနေပြီသင်ရောစဆောက်နေဦးမလားဒါမှမဟုတ်အခုပဲစတင်တော့မလား